边咧，你咪打音。挂个落嘛。ကျွန်တော်ပစ္စည်းတစ်ခုရေးခဲ့တယ်အဲ့တစ်ခုကိုယ်တိုင်လုပ်ရမှာကျွန်တော်စလိပ်ပြာကန်တစ်ခုနဲ့ပန်းကိုသေးလေးတစ်လုံးရေးတာအခုပထမဆုံးသူကပန်းဝင်စားလုပ်တာပြီးသွားတယ်ဆိုအစ်ကျုံရှားတာလीเนาะမြောက်ဘူးတဲ့နေရာရောက်တယ်ဒီစီဝရအပြည့်အစုံလိုက်တာเจนซี่เหรอโปรเจนบลาวซี่เหรอ1,000 丹地的比瓦的丹地的就是比瓦的丹地都沾到了我的但我奶奶说了他没有装了你在这儿就想要怎么玩会激光呢Amigo, tô suando.
ပိုက်စားလို့ပိုက်စားလို့ဘာဖြစ်ကုသစားမယ ซ่าနိုင်မင်းเนี่ยမချမ်းခင်းเนี่ยဟောစားပြီးကြံခဲ့လို့ရှိရင်ဖိုင်းပေးရပဲမိနစ်တရာပေးထားတယ်ကြိုက်တော့စားဟေးဘီဘီဝါကူဘီဝါကူဘီGood.ဒီမှာစီးပူတွေရမ်းပေါ်တော့လေစီးပူတွေကိုဒီဘူဖေးဖြည့်တော့စားလို့ရဘူးအချိန်မဲနဲ့ရောင်းတာမိနစ်တရာအတွက်ဘလောက်ပေါ့ဒီလိုမျိုးရောင်းတယ်တဲ့တာစားလာလဲဆက်ဆက်တွေပေါ့စီးပူကြတဲ့လူတွေတော့ဒီရောတော့ကောင်းငင်ပုံပဲဒီဘက်တော့ကျွန်တော်တို့ဒီမှာခဏနားလိုက်ပြီးနောက်တစ်ပတ်ကျမှကိုလေးပြူနဲ့ဟော့ကိုင်ဒိုကိုဆက်လည်ကြတာပေါ့ခင်ဗျာ။ကျွန်တော်လည်းခေါက်ပြကြတယ်။ဟော့ကိုင်ဒိုနေပြီးတော့တိုကျိုလင့်မယ်။တာ In and out ကိုအစားဆုံးပြန်ကြည့်ကြတယ်ဆိုရင်တော့ Big Nine App ထဲမှာဝင်ရောက်ကြည့်ရှုနိုင်မှု Big Nine TV ရဲ့ Facebook Page ကိုဝင်ရောက်ပြီး Like ကလုတ်နှိပ်ကာ See First လောက်ထားလိုက်ပါ